လာရှိုးရဲ့အခြေအနေတင်သားရမယ်ဆိုရင်လာရှိုးမျိုး90ဆေးရုံ90ဆေးရုံကိုသူတို့ထိုးပေါက်ဖို့လုပ်လာတယ်90ဆေးရုံရဲ့90ဆေးရုံထိုးပေါက်ဖို့လုပ်လာတဲ့လမ်းကြောင်းကကျွန်တော်ရက်ကွက်9နဲ့ရက်ကွက်10ကနေပြီးထိုးပေါက်တယ်မနေ့ကဆိုရင်လည်းဒီ90ဆေးရုံပေါ့ဗျာ90ဆေးရုံကိုစစ်သွေးကြတွေကရှော့တိုက်ရုံနဲ့ပြစ်တယ်ပြစ်တဲ့ခါမှာဒီဆေးဝင်မှာရှိတဲ့စေဝါကူတောင်းခံနေရတဲ့ပုံပုံတွေထိရတဲ့အရာရှိတာရှိတယ်ပြီးကျွန်တော်တို့ဒါစစ်တူနာပြူတွေအပါဝင်ဆက်တဲ့ကျမ်းပိုင်းနဲ့ဆက်ဆက်တဲ့ပုံပုံတွေထိခိုက်တဲ့အရာရှိတာရှိတယ်တကယ်တမ်းဒီဟာငါစိတ်မကောမင်္ဂလာပါရှင်ဒီကနေ့မှာတော့မြမတမတော်တွေကစစ်ဘုံကျုပ်တွေရဲ့အံ့ဝယ်ဂုဏ်ကြီး၁၀ပါးအကြောင်းကိုတင်ပြပေးမှာပဲဖြစ်ပါတယ်နံပါတ်၁အနေနဲ့လက်မစားပဲထူးခြားစွာပဲသိမ်းထောင်ပေါင်းချီချမ်းသာကြခြင်းနံပါတ်၂အနေနဲ့နေစရာအင်ကေဟာစီးရီယာကားမဟာများဟာလေအလိုလျောက်မြေမထွက်ပေါ်လာ၍အမြီပေါက်ပြီးဖြစ်ရခြင်းနံပါတ်၃ရတနာရွှေငွေများစွာကအိမ်ပေါ်သို့အလိုလျောက်တက်လာကဝင်လာမစဲတသေးသေးဖြစ်ရခြင်းနံပါတ်၄မကြွေးမငွေ့ရပါလျက်နှင့်အဘဟုခေါ်ကြမည်တားဖြစ်ခံယူလိုသူအိတ်ကိမာတာအိတ်ကိမာသားသမီးများစွာကိုရရှိခြင်းနံပါတ်၅အကယ်၍တစုံတဦးမှာအကျင့်ဖြတ်ခြားစားပါသည်ဟုထိရောက်စွာတိုင်ခံရပါကလည်းတိမ်တောင်းချီသောယတနာများစွာနှင့်အငိမ့်စားဘဝကိုပျော်ရွှင်စွာဖြတ်သန်းရခြင်းနံပါတ်၆အရက်ပတ်ရှိဌာနဆိုင်ရာများသို့ကြောက်ရွှေရာတွင်လည်းထိုဌာနများ၏ပညာမှန်သမျှတည်စီရမလို့အလုံးလုံးတက်မြောက်ပြီးကြ၍လိုအပ်သည့်များကိုမှားကြတတ်ချေနမတ်ခွန်အရာရာကိုတက်ဆွမ်းကြသည့်အခါရတ္တ38ရဲ့ပညာကျော်များဖြစ်သောကြောင့်ပညာရှိဆိုသူများ၏စကားကိုနားထောင်ကြရမလိုပဲပညာရှိဆိုသူများကသာခေါင်းကလေးငုံ၍နားခံကြရခြင်းနမတ်ရှိဦးစီးရသောဌာနများကအရှုံးပြကစက်မလဲပတ်နိုင်ပါတော့လေဘာစီသူညာစီသူဝယ်များဖြင့်ပွဲလေတင်ကြခြင်းနံပါတ်၉မိသည့်အကြောင်းကြောင့်ဖြစ်စေသူနာမည်သုံးလိုက်ရုံဖြင့်ပြည့်မှုမှန်သမျှပိန်းကြပတ်တွင်ရေမတင်တကဲ့သို့ကင်းစင်လွင့်ပြောင်းနိုင်ခြင်းနံပါတ်၁၀ရွေးကောက်ပွဲဝင်စရာမလိုပဲအမတ်ထိုင်ကုန်အလိုလိုပေါ်ပေါက်နိုင်ခြင်းလိုပဲဖြစ်ပါတယ်အထက်ပါဂုံကြီး၁၀ပါးနှင့်ပြည့်စုံတဲ့စစ်ဘုံကျုပ်တွေဟာလောကအရာရှိစစ်သည်တွေကိုတင်းတင်းပြည့်ရင်ပြည့်အာနာရရင်ပြီးရောဆိုပြီးတော့အဲအခကြီးရဲ့မှာချင်းကြဲရဲကိုအလေးပင်နေထဲ့ပြီးထန်းခိုင်းရင်စစ်တိုက်ခိုင်းနေပါတယ်ရှင်မင်းတို့ရန်ကုန်ရောက်တာတာရတယ်သိလားရန်ကုန်ခဏခဏပဲလာတော့မယ်ဘာလို့လဲဆိုတော့ဒါကရန်ကုန်ကကျွန်တော်ကိုခြေရခင်ရတယ်ကျွန်တော်အမအရင်တယောက်လိုပဲဒီမှာလာပြီးအပြုစုစောင့်ရှောက်တာပေါ့နော်မောင်လေးတဲ့ဆိုရင်လို့တဲ့အပြင်နေပါရင်မထွက်ပါနဲ့တဲ့နော်ကိုတဲကိုရဲဟိုတယ်မှာပဲနေပါတဲ့ဟိုကအာငားဆိုရဲနဲတာမဟုတ်ဘူးအမကိုယ်တိုင်တင်ထားတာတဲ့ဟိုကဆလက်ရွက်ဒီနော်ဆလက်ရွက်ဒီနဲ့ဒီမှာတူစားကြရတယ်အားလုံးပြည်စုံလုပ်ပေးတယ်အဲ့တော့တိုင်းပြည်ကိုချစ်တဲ့အမျိုးကိုချစ်တဲ့ဆဲကျင်တဲ့လူတွေကတော့ကြိုက်သလောက်ဆဲပေါ့ပြည့်မလားချစ်နေတဲ့လူတွေရှိတာကိုပဲကိုယ်ကရှေ့ဆက်သွားမှာအဲဆဲနေတဲ့လူတွေကိုအာယုံနဲ့လည်းမထည့်ဘူးအနာလူတွေကောင်တွေလည်းအာယုံနဲ့မထည့်ဘူးအဲ့တော့အစာရေစာစဉ်းစားခြင်းပြီးမှကင်းဝေးပါလေခုအမခင်ဗျာကိုအမလည်းဒီထက်မှကလှပါလေလို့အဲ့လိုပဲဆူတောင်းပေးရမှာပဲရန်ကုန်ကိုလာတိုင်းနဲ့ကျွန်တော်ပြည်စုစောင့်ရှောက်နိုင်ပါစေလို့ပဲပြောချင်ပါတယ်အမကျေးဇူးများကြီးတင်တယ်โอเคရန်ကုန်လာတာတာရတယ်ချစ်ရတယ်ကိုယ့်ရဲ့အမရဲ့အော်ငားခင်လေကြီးဒီမှာဝက်ခေါက်လေးကောအချင်းလေးကောဟင်းညူလေးကောပြည့်စုံပါပြီလေဗျာဆော်ဖိုးရင်တော့ကံကောင်းတယ်ဘာပြောလဲသိလားအဲ့ဒါတိုင်းပြည်ပေါ်မှာတရေမှန်လို့နိုင်ငံကိုချစ်တဲ့တိုင်းပြည်အေဂျင့်စွာနေထိုင်ရင်းနဲ့ပြည်သူလူထုတွေပေါ်မှာတရေမှန်လို့ရန်ကုန်ရောက်တာလူလီသေးမရှိဘူးအငြိမ်စရာပဲโอเคပါချစ်မဂျေဇုတင်ပါတယ်ဆွေမတဲ့ငါရက်တက်ဖွဲ့ဆိုတာက
ပမာနိုင်ငံမှာဒုတိယအကြီးဆုံးလက်နက်ကိုင်တပ်ဖွဲ့ဖြစ်တယ်။အရေးကြီးတဲ့အဖွဲ့အစည်းဖြစ်တယ်။မရှိမဖြစ်အဖွဲ့အစည်းတစ်ခုဖြစ်လို့ပြောချင်ပါလေ။အဲတော့ဒီရက်တပ်ဖွဲ့ရေမကြက်တောင်းရက်တောင်း400ရှိတယ်ဗျ။အဲ့ဒါပါလေဆိုတော့ပြည်ရင်းလူမျိုးရေးကြိုက်ပါအကြံတရားရေးတရားဥပဒေစိုးမိုးရေးဘုရားစီဝါအန္တရာစီကာဝေးနဲ့ပြည်သူ့ကျုပ်ခုလုပ်ငန်းမဆောင်ရစတယ်ဗျ။နောက်ဘူဝါရအပြင်လည်း300ရှိတယ်မျိုးချင်းစိတ်ရှိရမယ်စွိုင်းရင်ပြေဝရမယ်ခင့်ပြီးရမယ်ပေါ့အဲ့ဒီရီမန်ဂျက်တာဝန်နဲ့ဘူဝါရတွေပေါ်အခြေခံပြီးတော့လုံငါတာဝန်600ဆိုတတ်မှတ်ပြီးဆောင်ရတာအဲ့တော့ပြောချင်တာကစနစ်ကြတဲ့စီမံဖွဲ့ရှိတာလေအဖွဲ့ကြီးဖြစ်တယ်ခနေ့အချိန်ဒီမှာတော့ကျွန်တော်တို့တိုက်ပြက်ပြည်စုပေါ့ဗျာသိတဲ့တိုင်မလားတိုက်ပြက်ပြည်စုနော်အခြားပြည်သမားတွေရဲ့ကဏ္ဍအပေါင်းဆုံးမှာနှောက်ယှက်နေတဲ့ဒီအချိန်တွေကိုကျွန်တော်နိုင်ငံရက်တပ်ဖွဲ့ရလဲသူခန်းကနေသူဝင်ပြီးတော့ချေချင်းလုတ်ကြိုက်ပြရအိမရာမှာလည်းကျွန်တော်ပင်မမှာလည်းဒါအိမရာမှာလည်းဟလာဟိုဟိုအန်ဒရကြီးပါလေဒီတောင်ကိုတို့နိုင်နေစွာဆောင်ဝင်နေတယ်ခနေ့ကျွန်တော်တို့အခမ်းအနားမှာဆိုရင်ဒီအကြပ်ဖွဲ့ဖွဲ့စည်းတွေဝင်ရောက်စီးနှင်းတိုက်ခိုက်တဲ့စခန်းတွေမှာအသက်ကိုစွန့်ပြီးတော့ဆောင်ရွက်သွားကြတဲ့ရက်တဖွဲ့ဝင်တွေသူတို့ကိုယ်စားသူတို့ရဲ့အိမ်သူတတစတိမရတွေလာပြီးတော့ကျွန်တော်တို့ဆုလက်ခံတာတွေ့ရတယ်အိမရာမှာကြည်လူစရာကောင်းပါလေအဲကျွန်တော်ပြောချင်တာကဗမာနိုင်ငံအတွက်အရေးကြီးတဲ့ကဏ္ဍပေါင်းစုံပါနိုင်ငံတော်လူညွတ်တာကိုယူနေတဲ့မြန်မာနိုင်ငံရက်တပ်ဖွဲ့မရှိမဖြစ်ဟာအရေးကြီးတဲ့ဖွဲ့စည်းဖြစ်တယ်ဒီတာဝန်ဒီဖွဲ့စည်းထဲမှာတာဝန်ထားဆောင်နေကြတဲ့ကျွန်တော်တို့အဆင်စင်သောရက်တပ်ဖွဲ့ဝင်များစစ်ချမ်းသာကိုကြားမှာရှိဖို့လိုတယ်ကိုပေးတဲ့လုပ်ငန်းတာဝန်တွေကို professional ကြကြပါတက်ဆွမ်းပြီးတော့နိုင်ငံတော်ကာကွယ်နိုင်ငံတော်လူညွတ်တာကိုကုလိုပဲဆက်ဆက်မပြတ်ဆက်လက်ထိန်းသိမ်းသွားနိုင်ကြပါစေလို့ကျွန်တော်ဒီရက်တပ်ဖွဲ့တွေမှာဆုမကောင်းတောင်းပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါဗျာကျွန်တော်ကျော်စိုးပါဒီကနေ့မွန်းလဲဒီကနေ့မွန်းလဲ7နိုင်30ချိန်ပေါ့ဗျာလာရှိုးအချိန်လေးတကြားမှာဖြစ်ပါတယ်တော့ဒီနေ့ဩဂုလ10ရက်နေ့တရနေ့မွန်းလဲ7နိုင်မိနစ်30ချိန်လာရှိုးရဲ့အချိန်လေးတင်ပြရမယ်ဆိုရင်လာရှိုးမြို့90ဆေးရုံ90ဆေးရုံကိုတို့ထိုးပေါက်ဖို့လုပ်လာတယ်90ဆေးရုံရဲ့90ဆေးရုံထိုးပေါက်ဖို့လုပ်လာတဲ့လမ်းကြောင်းကကျွန်တော်ရက်ွက်9နဲ့ရက်ွက်10ရာနေလို့ထိုးပေါက်တယ်မနေ့ကဆိုရင်လည်းပဲဒီ90ဆေးရုံပေါ့ဗျာ90ဆေးရုံကိုစစ်သွေးကြားတွေကရှော့တိုက်ရုံနဲ့ပြစ်တယ်ပြစ်တဲ့ခါမှာဒီဆေးရုံမှာရှိတဲ့အဲဆေးဝါးကုသမှုခံယူနေရတဲ့ပုံပုံတွေထိရတဲ့အရာရှိတာရှိတယ်ပြီးကျွန်တော်တို့ဒါစစ်တူနာပြုတွေအပါအဝင်ဆက်ထားတဲ့ကျမ်းမိုင်းနဲ့ဆက်ဆက်တဲ့ပုံပုံတွေထိခိုက်တဲ့အရာရှိတာရှိတယ်ဒါတော့ကျွန်တော်တို့ဟိုလိုင်းရှိုးမျိုးရဲ့အခြေအနေပေါ့ဗျာအဲ့တော့ကျွန်တော်တို့ကဒီပြင်းပြထန်ထန်ဂိုင်းတွယ်ပေးနေခြင်းနဲ့ကြာတော့အချမ်းမသမားရှိရတယ်ဘာလို့လဲအဆောက်အဦတွေဆိုလဲကျွန်တော်လက်နဲ့ကြည့်ဖြိုးတာခြောက်လိုက်ကြဒေသခံပြည်သူတွေကပြောတာရှင်းရှင်းလေးပဲနော်ဒေသခံပြည်သူတွေပြောတာကျွန်တော်တို့မြေကြံရပြီပြီးပြီပဲကျွန်တော်တို့တိုက်ကျွန်တော်တို့ပြန်ဆောက်မယ်ဆိုတဲ့သဘောပဲဆော်တာပလိုက်ပါနော်အဲ့တော့ကျွန်တော်တို့ကဒါဒီလိုင်းရှိုးကလိုင်းရှိုးမျိုးကလိုင်းရှိုးမျိုးကကျွန်တော်တို့နိုင်ငံရဲ့တကယ်ရေတောင်းပြီးဖြစ်သွားပြီဒီလာရှိုးကိုကျွန်တော်တို့ကဒီလာရှိုးမှာရှိတဲ့အချက်ဖတ်သမားကျွန်တော်တို့ကတုံ့တင်နိုင်ပြီဆိုရင်ကျွန်တော်ဒီချမ်းကောက်ဒေသမှာဆုံရှုံသွားတဲ့နေရာတွေကအချိန်မီးကျွန်တော်ပြန်ယူလို့ရတဲ့နေရာဖြစ်သွားပြီလာရှိုးမျိုးမှာလာရှိုးမျိုးကကျွန်တော်တို့ကဒီအချိန်မီးတစ်ခုဖြစ်သွားမယ်ဆိုရင်တော့ကျွန်တော်တို့တနင်္ဂနွေမှာရှင်လုံးလုံးတဖို့ဝင်နေတဲ့စိတ်ဓာတ်သိပ်ကိုကြီးကြည့်ပါတယ်ကျွန်တော်စိတ်စစ်တက်ရတာစိတ်နဲ့တက်ရတဲ့အနေအထားဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အချက်ဖတ်သမားတွေလှုပ်ရှားတဲ့နေရာလို့ကျွန်တော်တို့ရဲရဲစက်စက်ပုံဩပြီးတော့ဒါရှင်းလင်းပေးပြချင်ပါတယ်အဲ့တော့ဒါတော့ကျွန်တော်တို့ဒီလာရှိုးမျိုးနဲ့ပတ်သက်ပြီးတော့ဒီကနေ့မိုးလေဝိုင်းအခြေအနေပါကျွန်တော်တို့ဒီထူးခြားမှုသတင်းတွေကိုကျွန်တော်ညနေမှာဆက်ပြီးတင်ပြပြီးမှာဖြစ်ပါတယ်ဒါတော့ကျေးဇူးတင်ပါတယ်နောက်ထပ်သတင်းကိုဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ရမခအခြေအနေကိုတင်ပြပေးပါမယ်အဲ့တော့ရမခအခြေအနေနဲ့ပတ်သက်ရင်ကျွန်တော်တို့ဝမ်းသာစရာသတင်းတွေအများရှိပါတယ်လက်ရှိမှာဆိုရင်လည်းပဲတက်မတော်ကဒါများစွာစစ်သွေးကြွားတွေတုတ်တင်နိုင်တယ်များစွာနေမြေထိန်ချုပ်မှုတွေပြေလည်လာနိုင်တယ်ဒါကကျွန်တော်တော်တော်လေးကိုဝမ်းသာစရာပါတော်တော်လေးကိုကျွန်တော်တို့အလုပ်ဖြစ်တယ်တော်တော်လေးကိုကျွန်တော်ကျေနပ်အားရဝဲအခြေအနေတွေရှိနေပါတယ်အဲ့တော့ဒီကနေ့မှာဆိုရင်ဒီစစ်သွေးကြွအဖွဲ့တွေကဒီရမခတိုင်းစစ်ဌာနချုပ်ဧရိယာထဲမှာရှိတဲ့အမှတ်1တာယုံဂိတ်ကိုသူတို့ဒါသူတို့ရဲ့ဒီ MMD ရဲ့သူတို့အခေါ်ပေါ့ဗျာကွန်မန်ဒိုတွေသူတို့ဝင်ပြီးတော့ထိုးပေါက်လာတာတွေ့ရတယ်ထိုးပေါက်လာတာရှိတယ်ပေါ့ဗျာထိုးပေါက်လာတာရှိတဲ့ကမှာတပ်မတော်ရဲ့ဒီစတိုက်ပါအဖွဲ့တွေတပ်မတော်တိုက်ခိုက်ရေးအဖွဲ့တွေကအကောင်းကောင်းပြန်လဲတုတ်ပြန်နိုင်ခဲ့တယ်တုတ်ပြန်နိုင်ပြီးရဲ့နောက်ပိုင်းမှာဒီကျမ်းပတ်အဖွဲ့တွေကသူတို့ပြန်ဆုတ်လိုက်ရတယ်ဆုတ်လိုက်ပြီးတော့သူတို့အလောင်းတွေကပြန်မတည်နိုင်ဘူးလို့သိရတယ်ပြန်ဆုတ်လိုက်ရတယ်ဆုတ်လိုက်ပြီးရဲ့နောက်ပိုင်းမှာသူတို့ကထပ်ပြီးတော့ဒီအားထားက၅ဘက်ကိုသူတို့အဲ့အားထားက၅ရဲ့လမ်းကြောင်းတိုင်းလမ်းကြောင်းတွေထိုးပေါက်လာတယ်ထိုးပေါက်လာတဲ့အခါမှာအဲ့မှာလုံုံကြီးဆောင်နေကစခခ1အဲ့တော့စခခ1ကအဖွဲ့တွေကကျွန်တော်ဒီဖိုင်တာတွေကပြန်ပြီးတော့ထိုးစစ်ဆင်တယ်လို့သိရတယ်အဲ့မှာဆိုရင်လည်းဒီအကြမ်းဖက်သမားတွေများစွာကျွန်တော်ရရှိခဲ့တယ်အသေးရရှိခဲ့တယ်ပေါ့ဗျာအဲ့တော့ဒါဒီနေ့ကတော့ကျွန်တော်တို့ဒီတိုက်ပွဲဖြစ်တဲ့ area တွေပေါ့ဗျာ area တွေဖြစ်ပါတယ်ကျွန်တော်မနက်ပိုင်းကဒီ
ဒီလာရှိုးပေါ့လာရှိုးမှာကျွန်တော်လည်းသိတယ်ကျွန်တော်မိတ်ဆွေတွေပေါ့ဗျတိုက်ပွဲဝင်တယ်ကျွန်တော်မိတ်ဆွေတွေတက်ပါဒီနေမျိုးချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြဒီတင်ပြဖို့ကြိုးစားပါတယ်အဲ့မှာကျွန်တော်မနက်ကဒီ MC ဖုန်းလိုင်းညက်တောက်နေတယ်ပြတ်တောက်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီညက်နေပိုင်းမှာဖုန်းဆက်သွယ်ရပါတယ်အဲ့တော့တိုက်ပွဲပြစ်ထန်တဲ့နေရာကဒီကျွန်တော်တိုင်းအောင်အမှတ်တိတိုင်းအောင် gate အမှတ်တိတိုင်းအောင် gate ကိုတို့အနေနဲ့ဒါဝလာတိုက်တယ်လာတိုက်တဲ့ခါမှာတမလို့ကနေကောင်းကောင်းတုတ်ပြန်နိုင်တယ်နောက်တဲ့နေရာတော့ကျွန်တော်တို့အထက်ကငါလမ်းကြောင်းတိုင်းတို့လာတယ်လာတဲ့ခါမှာကျွန်တော်တို့စကကတက်ကနေပြီးတော့ဒါတော်တော်လေးကိုကျွန်တော်တို့ထိထိရောက်တုတ်ပြန်နိုင်တယ်နောက်ကကျွန်တော်တို့ဒီတက်စေးုံနေအပါဝင်တက်စေးုံနေအပါဝင်ဒီအထက်ကငါတို့လည်းတို့ short light လုံးနေပြစ်တယ်လက်နဲ့ကြီးနေပြစ်တယ်ပြီးရင်ကျွန်တော်တို့ဒီရမခတိုင်းစစ်တာနာချုပ်တဲ့ကိုလည်းလက်နဲ့ကြီးနေပြစ်တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဒါဒီကနေ့ဒီရမခရဲ့အချင်းဒီပေါ့အဲ့တော့ရမခမှာတော့ကျွန်တော်တို့အောင်ပွဲတွေအများကြီးပဲလက်ရှိတော့ကျွန်တော်တို့ရမခအချင်းနဲ့ပတ်သက်ရင်တော့ဒါဒီတက်မတော်ရဲ့စစ်ကူအဖွဲ့တွေကတော့ဒီနေရာဒေသအသီးသီးကနေပြီးတော့ဒီဖြန့်ခွဲပြီးတော့ဒီဝင်ရောက်လာနိုင်တဲ့ဝင်ရောက်နေတဲ့အချင်းတွေရှိတယ်ဒီဝင်ရောက်လာတဲ့လမ်းကြောင်းကိုအကြံဖက်သမားတွေကဒါသူဖြတ်တောက်ဖို့ကြိုးစားပြီးတော့နှစ်ဖက်ရင်ဆိုင်တိုက်ပွဲတွေဖြစ်ပေါ်လျက်ရှိပါတယ်အဲ့တော့ဒီရမခရဲ့ area မှာကျွန်တော်တိုက်ပွဲတွေကတော်တော်လေးကိုပြင်းထန်နေပြီတော်တော်လေးကိုကျွန်တော်တို့ဒီတိတာထင်ရှားစွာပြင်းထန်လာပြီနံပါတ်1သူတို့ဆိုရင်တာကဒီတက်မတော်ရဲ့စစ်ကူအလုံးရင်းတွေကဒီလာရှုံးမြို့တွေကိုရောက်လာပြီဆိုရင်ဒီစစ်သွေးကြွတွေကပိတ်မိသွားပြီပိတ်မိသွားရင်သူတို့ပို့ပြီးတော့ဒါတေဆုံးမှုတွေရှိမယ်နောက်ကသူတို့အဲ့လိုတွေဒီစစ်ကူတွေမြောက်ဖို့လည်းသူလမ်းမှာရာသလောက်ကြိုးစားတယ်ကြိုးစားတော့လည်းပဲဒီတက်မတော်စစ်ကြောင်းတွေကတော်တော်လေးကိုကျွန်တော်တို့အလုံးဖြစ်တဲ့စစ်ကူစစ်ကြောင်းတွေကတော်တော်လေးကိုအလုံးဖြစ်တဲ့အနေအထားတွေတွေ့တယ်အဲ့တော့ကျွန်တော်တို့ကဒီတက်မတော်သားတွေကျွန်တော်တို့အားလုံးကနိုင်ငံတော်အလုံးလုံးနေတာကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့ကလက်ရှိဒါဒီလိုအလုပ်လုပ်တဲ့ဆိုတာကတပ်မတော်သားတွေရဲ့ကျွန်တော်တို့ဟလာဒီစစ်ဖက်နာအောက်မှာရှိတဲ့ရှုံအနေမြေမုံတွေလောက်ကျွန်တော်တို့မခတ်ခဲဘူးအဲကျွန်တော်တို့တပ်မတော်သားတွေအရန်ပင်ပန်းတယ်ကျွန်တော်တို့သိတယ်တပ်မတော်အရန်ပင်ပန်းတယ်ဒီကာလကြီးမှာတို့အရန်ပင်ပန်းတယ်တို့တိုင်းပြည်ကိုချစ်တဲ့စိတ်မိမိတပ်မတော်ပေါ်ချစ်တဲ့စိတ်ပြည်သူလူထုပေါ်ချစ်တဲ့စိတ်နိုင်ငံတော်ပေါ်ချစ်တဲ့စိတ်နဲ့တို့ချနေတာအဲ့တော့ကျွန်တော်တို့ဒါဒီကျွန်တော်တက်ပေါ်သားတွေအားလုံးကတကယ်ကျွန်တော်တို့ဒီဘင်းတောင်ရဲ့ကိုဝါးတွေဖြစ်သလိုပဲဒီမာဗန္ဒူလာရဲ့ဒီကိုဝါးတွေဖြစ်ကြပါလေဗျာเนาะကျွန်တော်တို့ကတော့ဒါလှုပ်ရှားရှာလောက်ရမှာဗျာအဲ့တော့ပြည်သူလူထုကကြွချော်တာရှင်းပါလေဗျာကျွန်တော်တို့မြေကြံရပြီမြေကြံရပြီအစာအုပ်တွေကုန်လေးတွေကျွန်တော်တို့ထပ်ဆောင်မယ်ဆိုရဲပြည်သူလူထုရေးပဲကျမတို့အိမ်လေးကိုခြံထားပြီပါကျမတို့အိမ်လေးကိုမပြစ်ပါနဲ့လို့ဘယ်သူမှမပြောဒီကျမတို့အိမ်မှာဒီအကြပ်ဖက်သမားတွေအောက်လို့ဆိုရင်ပြစ်ချလိုက်ပါခမားလို့ပဲကြွေးကြော်တာဗျာအချမ်းမသမားကျွန်တော်တို့အိမ်ထဲမှာရှိနေတယ်မပြစ်ချပါနဲ့ခမားလို့မပြောဘူးပြစ်တာချပလိုက်လို့ပဲပြောတာပြည်သူလူရဲ့သဘောထားရှင်းတယ်ပြတ်သားတယ်တိကျတယ်ရှင်းတယ်ရှင်းရှင်းလေးပဲအဲ့တော့ရမကိုင်းအောင်ပွဲကကျွန်တော်တို့ဒါမြန်မာနိုင်ငံအောင်ပွဲရန်ကျင်လူသူကြီးအောင်ပွဲပဲအဲ့တော့နိုင်ငံတော်အနေနဲ့လည်းကျွန်တော်တို့ဒါတပ်ဖွဲ့စည်းပြခန်းသားတွေမှာထုတ်ဖော်ပြချက်ပြတာတဲ့လက်နက်ကြီးတွေပေါ့ဗျာလက်နက်ကြီးတွေပြီးကျွန်တော်တို့တကယ်အစင်မြင့်တဲ့ကျွန်တော်တို့ဒီလက်နက်ကြီးတွေအစင်မြင့်တဲ့ဒီတိုက်ခိုက်ပစ္စည်းတွေကိုဒီမှာကျွန်တော်တို့ရမခနယ်မြေမှာပုံအောပြီးတော့စော်ပေးပါဒါပြည်သူလူထုရဲ့ဆန္ဒပဲပြည်သူလူထုကရှင်းတယ်တက်မတော်သားတွေပြုံးပြော်နေတာဝယ်မြင်နေတာနောက်ဆုံးမှာရှင်းပြောရင်တက်ချုပ်ကြီးပြုံးပြော်နေတာဝယ်မြင်နေတာဒါပြည်သူလူထုရဲ့ဆန္ဒပဲပြည်သူလူထုရဲ့ဆန္ဒရှင်းရှင်းလေးလှုပ်ရှားရှားပြက်ပြက်သားသားလှုပ်ပေးပါလို့ပဲပြောတာကျွန်မတို့အိမ်လေးကိုတော့မပြစ်ပါနဲ့ဟိုအိမ်မပြစ်ပါနဲ့ဘယ်သူမှမပြောဘူးအဲ့တော့ရမခအခြေအနေနဲ့ပတ်သက်တော့ကျွန်တော်များစွာအောင်မြင်မှုတွေရပါတယ်အဲ့တော့ကျွန်တော်ဒီနေ့မှတစ်ဆက်တည်းတင်ပြချင်တာကလက်ရှိဒီမြန်မာနိုင်ငံမှာနေမြေမတည်ငြိမ်မှုတွေကြောင့်နိုင်ငံတော်ရဲ့အကောင့်တွေမပေါ်လာရတဲ့စီမံကိန်းတွေရှိတယ်နှစ်စဉ်ဘတ်ဂျက်တွေရှိတယ်အဲ့တော့လက်ရှိလည်းကျွန်တော်ဒီရခိုင်ပြည်နယ်မှာလည်းဘတ်ဂျက်တွေရှိတယ်ဘတ်ဂျက်တွေကြောင့်မသုံးဆွဲနိုင်ဘူးပြီးရင်ကျွန်တော်တို့ဒီဘက်ချင်းပြည်နယ်မှာဆိုရင်လည်းဘတ်ဂျက်တွေမသုံးဆွဲနိုင်ဘူးအခြားသောဒီကယားပြည်နယ်တို့ဘာလို့ဆက်နေရာဒီမှာလည်းကျွန်တော်တို့ဒီနိုင်ငံတော်ရဲ့ဘတ်ဂျက်တွေဖွံ့ဖြိုးရေးဘတ်ဂျက်တွေစီမံကိန်းဘတ်ဂျက်တွေမသုံးနိုင်ဘူးအဲ့ဒီဘတ်ဂျက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေပြည်တော်တို့ရန်ကုန်တို့မှာလက်ရှိဒီတက်မော်သားတွေရဲ့မိသားစုဝင်တွေအတွက်တိုက်ခိုင်းနေဆောက်ပေးပါတိုက်ခိုင်းနေဆောက်ပေးပါပြီးရင်ကျွန်တော်ရန်ကုန်မှာလည်းတိုက်ခိုင်းနေဆောက်ပေးပါအများကြီးပါပဲနိုင်ငံတော်မှာကျွန်တော်တို့နိုင်ငံတော်ပိုက်ဆိုင်တဲ့မြေတွေအများကြီးပဲအဲ့ဒီမြေတွေပေါ်မှာကျွန်တော်တိုက်ခိုင်းနေဆောက်ပေးပါဒါဆိုကျွန်တော်ဘလောက်ဝမ်းသာမလဲဗျဘလောက်ဝမ်းသာမလဲအဲ့တော့လက်ရှိကျွန်တော်တို့ဒီအခြေအနေကိုတင်ပြရမယ်ဆိုရင်ကျွန်တော်တို့ဒီနှစ်စဉ်ပေါ်ပဲနိုင်ငံတော်ကတောင်းရတဲ့ဘတ်ဂျက်တွေရှိတယ်ဘတ်ဂျက်တွေဖွံ့ဖြိုးရေးဘတ်ဂျက်တွေစီမံကိန်းဘတ်ဂျက်တွေအဲ့ဒီဘတ်ဂျက်တွေကိုအခြားနေရာမှာတုံးလို့မရတဲ့အတွက်ဒီတက်မော်တာမိသားစုဝင်တွေအတွက်တက်မော်တာမိသားစုဝင်တွေအားလုံးအတွက်သူတို့အတွက်ကျွန်တော်တိုက်ခန်းနေဆောက်ပေးပါမျိုးပြိုင်လို့တဖို့ဗျမျိုးပြိုင်အားလုံးကျွန်တော်တို့ဝမ်းသာအားနဲ့ကြည်ရတယ်မျိုးပြိုင်ဆောက်ပေးပါဒီနေရာမှာတုံးဆွဲပေးပါဒီနေရာမှာကျွန်တော်တို့စေရင်မတည်အခြားနေလည်းမရှိအတိအကစေရင်ပဲအတိအကစေရင်ပဲတိတ်ကိုအရေးကြီးတယ်ကျွန်တော်တို့ကဒီစကြီးပြီးမှကျွန်တော်အခြားဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်လို့ရမှာစကြီးမပြီးတော့ဘာမှလုပ်လို့မရဘူးဗျအဲ့တော့ကျွန်တော်တို့ဒီကာလမှာပါဝင်တဲ့
Adi temu dah mida zoom ni, memang dengan yang dapat mida zoom ni, itu sih mida zoom ni. Tua, tua, tua. Biobia aji dia, jangan lu di semburang biobia aji dia, amnyai wo, amnyai jangan lu sahbi saja marai, sahbi jawa, jangan lu di jango nu mandali lu di biro lu mah sahbi jawa, di biro mazule jangan lu di, jangan lu payne biri, amnyai be, sahlu yari yari, amnyai be, dari jangan lu sahbi walu, dah tembia biji marai. Mingla wasin, lahiru ga, si mewakil sana jauh ya makaiye, jadi ada yang mukjir tu. ผมมุ่งจะเป็นทหารที่ช่วยมาแทนยาชีก้าที่ส่งตัวเรือตีอาบาร์เลยยามากาลาชูไต่กวยพิธานในใจมาจะเจ้าฮะตัวใหญ่ที่เราโม่พิจูแต่มาโกเซโกแต่มามูผมมุ่งจะสู้แรงกูแต่มูอพยพแข่งท้าเวลาบ้าไอ้แต่มูโกจะสู้ดิ่งอ่ะก็สัตว์มูจุดที่อาโกจะดีในในอุโกเดี๋ยวเสือลูกสบีอยากรู้ว่าเชื่อในอาเบก้าส่งเสียงเสียงยี่คงยงเนี่ยเสียงแข่งในยาลาลูสบาร์เลย ที่เราโม่ใจมูเจลาใจมาใจยิ่งใครยิ่งใส่รู้ดูที่อาใจมูผมมุ่งจะเป็นทหารก็เป็นตัวนี้แก่ละบ้าล่าสุดมาใจกวยพิธานในใจมาใจมูอาหารอยากเตยอยากมูเสมาโคลงในใจเลยรู้เลยที่อาบาร์เลยยูทูบเบอร์เอสเอวิมลาเกมาดูใจมูฮะยามาข้าใจสุดท้ายน่าจะเทมาแค่สิ่งนี้เองอ่ะเอเมนดีเอ็ดร้องเนี่ยร้องบงชาแต่ใจมูมาตีส่งแก่ละรู้เลยที่อาบาร์เลย ปีนี้ยึดจากเวมูเยมูจีนามิเลแทนยาชีทับีปีอุ้มเลสเซียงูยังนี่เลยลูกสุบาร์เลยแต่เจ้าฮะลับกันเดียดจ้าตัวเลยที่สิ่งเมียนยันพิงเลยยามาข้าใจมูฮะโคจงในนายอุโกกษัตริย์มูจุดที่อาโคจงจีเอพียารู้ตัวไปเกิดลูกอากูเลยที่เราโม่ใจมูโกมูเซโปทาราจาแล้วก็จะเป็นมวยเสียมวยแต่เจ้าอปอมาเสียเนี่ยจ้าบาร์เลย ทำไมที่ดูเรื่องก็อัตเตอร์บาร์เรทมีและอากูชานีนี่เรื่องลูเล่ต้องแต่ยศูนย์นี่จ้าบาร์เรชิ่ง